ချင်းမှလေမမျော်လေးပဲဒီမှာရှိတဲ့ခရစ်တော်နဲ့ညီပူများမိသားစုများနဲ့ဒီလိုဆုံးစီးပြီးတရားရဲ့ကောင်းမြတ်ခြင်းအကြောင်းကိုသူနော်ကျမ်းသာပြီးဆင်ခြင်ပြီးအတ္တတာနော်တရားရဲ့ကောင်းခြင်းအထူးခံစားမှုပဲချိန်တိုင်းအခွင့်အရေးပါပြင်ဆင်ပေးတဲ့အတွက်ကြောင့်ဘုရားကြည့်ဆိုတကယ်ပဲချီးမွမ်းတယ်ဘုရားအစီအစဉ်ဒီမှာဆရာချီးနှံနဲ့ဒီမှာဤတော်မိပါတယ်ဒီလိုလေကျေးဇူးတင်တယ်အလုံးစုံဘုရားမခံစားဘူးရဲ့ကောင်းချီးတွေခံစားပါစေလို့ဆုတောင်းတယ်တခါမိချင်းနာကနေရံလင်းပြန်နေစင်လာအတူထိုင်တဲ့မေဆွေပြညာကုန်တက်ကတော့ပေါအောင်ခကြည့်တယ်တက်ကတော့ပေါအောင်ခဆရာကြီးတရားဒီချင်းနာမင်းစကားပြောဖို့ပြောကြည့်တော့နော်ဒီသူ့ကိုခရစ်တော်အကြောင်းပေါင်းရတဲ့အကြောင်းကျင်းနေတဲ့အကြောင်းနော်နောက်ဘဝအကြောင်းတမလုံးအရေးအကြောင်းကိုဆွေးနွေးနော်ပြန်ရရဲ့အကြောင်းဆွေးနွေးတာဆွေးနွေးတာနောက်ဆုံးပိုင်းမှာဒီဘုရင်ရေးဆွေးနွေးဆရာဆွေးနွေးပြီးရန်ကုန်ရောက်ခါနေမှာသူ့ကိုမင်းလဲဆရာကြီးခင်ဗျာကျွန်တော်ပြောခဲ့တယ်အကြောင်းအရာဘယ်လိုသဘောရလဲမင်းလဲဆရာပြောခဲ့တဲ့ဟာဒီချက်မှာနော်လမ်းတစ်လျှောက်ပေါ့ပြောခဲ့တဲ့အကြောင်းအချက်တွေနောက်ဘဝနဲ့ပတ်သက်ပြီးဝိညာဉ်ရေးနဲ့ပတ်သက်တဲ့အကြောင်းအရာမကြဘူးလေဟာဒီနော်တစ်ချက်စီတစ်ချက်စီတစ်ခုမှငင်းစရာမရှိဘူးအားလုံးတကယ်ကောင်းနေသဘောကျတယ်ဒါနဲ့ဆက်မဲဆရာကြီးသဘောကျတယ်ယုံကြည်လက်ခံတယ်ဆိုတာမတူဘူးဆရာကြီးကိုမေးချင်တာကလက်ခံလားယုံတယ်လားမယုံဘူးလားသဘောကျယုံနေတော့အလုံးမဖြစ်ဘူးအကျိုးမရှိဘူးလို့ပြောတယ်အဲ့ခါမှသူကပြောလဲဆိုဟာဒါတော့စဉ်းစားရအောင်လေဘာလို့လဲဆိုရင်ကျွန်တော်ရဲ့အဖူကအရင်တက်ကြီးနေပြီပြင်ကျွန်တော်ရဲ့အဖေမေဒီကနော်ကျွန်တော်အဖေကသူအဖေကတကယ်ဘောဘောကလူကြီးဖြစ်တယ်။ဒါကြောင့်မိုးတဲ့ကျွန်တော်မိဘတွေကိုတော့ထားလိုက်ကျွန်တော်ရဲ့အဖူကကျွန်တော်တကယ်လို့ဆရာပြောတဲ့အဲ့ဒီကေတင်ရှင်ယေရှုကိုလက်ခံလိုက်မယ်ဆိုရင်ကျွန်တော်အဖူကနှလုံးရောပါတယ်။ဘုရင်ဒီတော့နေတယ်နော်တထွက်ပါဒါကြောင့်ကျွန်တော်ဘုရှိတဲ့အတွက်ကြောင့်ဘုရောဆယ်လက်မခံဘူးလေနော်အခုလက်ခံလို့မရသေးဘူးတဲ့ယေရှုကျွန်တော်အခုမရှိတော့တဲ့နောက်ပိုင်းမှာတော့ကျွန်တော်လက်ခံတော့လက်ခံမယ်အဲ့ဒီနောက်ပိုင်းမှာလက်ခံမယ်ပေါ့သူပြောတယ်ဒါအရင်ကလည်းရောက်တော့တဲ့ခါဆရာသာဆွေးเสียอาภูมิเตเกมาเสียยินเตเปรโลเลยอันมาตุลันลันนะตาแลอกเตนอะจาลูดีลูดีบาแลอะคูโหริจาจามามาเนกองกองซินซาเนเดซินชินเนเดตุยขอเนเดยุงจีเลขันเนเดจ้ํามาเนกองจีเมงลาขันซาเนเดอะฉิ่งอะไข่มาน้อมมาจะเวบาแลအမိအရာတို့တရားပွေကောင်းမြတ်တဲ့ကျေးဇူးတော်ကိုယုံကြည်တဲ့ကိုလက်ခံလူတွေဆိုတဲ့အကြောင်းကိုသင်ခန်းစာရနော်ကဲဟုတ်ပြီဆိုရင်ကျတို့သင်ငယ်ရှင်းလို့ကအခန်းကြီးနဲ့ဒီဇင်ဘာလည်းမပုံသေးဘူးလေနော်ဆိုတော့ဒါဒီဇင်ဘာအတွက်ပဲမဟုတ်ဘူးတစ်နှစ်လုံးအတွက်ပြည်တယ်တစ်သက်လုံးအတွက်လည်းဖြစ်ပါလေတချို့ကဒီဇင်ဘာမှာပဲဖတ်ကြတယ်ဆိုတော့ခရီးရည်တော်များများကဒီကြံပိုက်ကိုဒီဇင်ဘာမှာပဲဖတ်ကြတယ်เนา
那新路港看见那阿伯也得些不怕。新路港看见那阿伯也得些，我们路怕的路里怕的啦，怕呀那，路啊路嘞怕路呀嘞。讲给你们个，不如不是他表的嘞，都听你表吧嘞，他表的嘞，赵云金和徐佳丽，他表了嘞，刘阿邦和谁嘞？阿林王鸟是啊，对的，马刘来的，哎，李王鸟是啊，对的，阿爸嘞，十点嘛，十派人，一年赚。大卫也有嘛？你看，看到地不多，给顶多心里，外面就看呀，看比外面大，喏。哎，大家外面会，对不对？一旦叫下来，喏，比如咱那区别嘛，叫昂的，苏达特，苏达越吧嘞，外面是啊，讲的，原格压力，谢谢的，等等的。BB in America, Denmark. Sorry, people, no? I'm a jacket, ma. D. The last one, ma. What do you mean? No? A piece of that. A da tet, are you ballet? One meal, sir. Look at my one meal, sir. A gong song. Yari, a no tet, are you ballet? One meal, sir. Gong there. The dindy ballet.คริสต์ออกเกณฑ์ชินว่ามีลาดอเต็มชิดเลยแกบาพิโรเลยบาพิโรแต่เล่าต่อมาว่ามีเอาเสียกองดูเลยว่ามีเอาเพื่อเต็มดูเปลี่ยนเลยกองกันมากบาพิโรว่ามีเอาเสียกองเลยดูเปลี่ยนเลยบาพิโรอัลลุนดูเปลี่ยนเลยเนาะอัลลุนว่ามีเอาเสียลุนบาพิโรเปลี่ยนเลยเลยแกแล้วสุดมามีด่าสุดฉันรู้อารมณ์อายุสิแต่เช็คสินทรัพย์ผู้ก้าวไปเลยอักเดียวพยายามสิงห์ล็อกกันลูดาดีโอเคติดดูอภิตาล็อกกันอภิตาดีงาพีทาร์เลงาชามาทาร์เลปีนี้เจดีปีนี้ดอริโกเลน่าจินซองกองดาดีกูดูดีลุงเลยเนาะจูซาจินจังอัตุงาพิโอเรไดลบในได้ดูไล่ในได้ดูกูป้องกินสังสารควิดควิดไม่ลูกพยากรดิลูกเปลี่ยนวันนี้เสียละวันนี้เสียกองเดล่ะวันนี้เสียกองบัดละงาชาวรัฐยังปุ้ยทาร์เลปีนี้เจ็ดจีบินสี่กันปีนี้เจ็ดเจ้ากูส่งทิ้งในได้ดูจินจันในได้ดูอาทุกในได้ดูกูกองกินชาวราแต่ปุ้ยไม่รู้พยายามสิ่งเดียวเอ็ดรู้พี่โอ้ยเห็นดาดีวันนี้เสียกองเดล่ะเฮ้ยมากองบุลากองเดล่ะมากองบุลากองเดล่ะมากองบุลาจะได้รู้ดีกว่ากองเดล่ะมากองบุลากูตูมยามยามลุกกองดามยามยามลุกกองยาเยาผู้กองดาลุกแต่กันเนี่ยโลกาเย่ภาษาที่อะไรอารมณ์ว่าดามกิโอคุล่ะพี่อาชิงกันเลยพันสิ่งชิงพี่อากันเลยยิ่งชุกคิดออกกันเลยไปแต่แกลูกเอ็ดลูกพี่โอ้ยจริงหรือเปล่าวันนี้เสียมาต้องกูละต้องกูละแกเพี้ยนไม่รู้เลยแต่ที่มามีตาสูงอยู่อาชินเดียลูกมีละผมเนาะอารมณ์
အလွယ်မထင်ဘူးဟုတ်ပြီနော်ဆိုတော့ကျူးစားနေတဲ့လူချစ်နိုင်တဲ့လူလိုက်နိုင်တဲ့လူကောင်းတင်ဝင်စေဆိုရင်ဝမ်းမြောက်စရာကောင်းသလားဝမ်းနေစရာချစ်ဝဲစရာပဲဘာဖြစ်လို့လဲဘာဖြစ်လို့လဲလူမှန်တယ်ဗျတယောက်မှမချစ်နိုင်ဘူးဖျားပေးတဲ့ပြည့်ရချက်တွေနော်တယောက်မှချစ်နိုင်လို့သူမရှိဘူးစံစားကပြောတယ်ဟုတ်ပြီနော်ဒါကြောင့်လုံးနိုင်မှဆိုရင်တော့ဝမ်းမြောက်စရာတည်ခြင်းမဟုတ်ဝမ်းမြောက်စရာတည်ခြင်းဆိုတာကဘာလဲဒါဆိုရင်ကောင်းကင်ကမှပြောနေတဲ့အလွန်ဝမ်းမြောက်ယွယွဝမ်းမြောက်စရာမဟုတ်ဘူးနော်အလွန်ဝမ်းမြောက်စရာတည်ခြင်းကဘာလဲဒါဆိုရင်အလွန်ဝမ်းမြောက်စရာကဘယ်လိုတည်ခြင်းကိုပြောနေတာလဲမထိုက်တန်တဲ့လူမကျင့်နေတဲ့လူငရေသွားကိုသွားရမယ်ငရဲနဲ့ပဲထိုက်တဲ့လောကသားများကိုငရဲမရောက်စေဘူးကိုစားကြစ်ကြွေးကိုလမကားတိုင်မှာခွေးဆပ်ဖို့အတွက်တည်တည်ရှင်းဝါမြင့်ကြီးဆူတဲ့တည်ရှင်းဒီအလုံးကိုဝါမြောက်စရာတည်ရှင်းဖြစ်တယ်ဟုတ်ပြီဒါဆိုရင်ဝါမြောက်စရာတည်ရှင်းဆိုတာအဲ့ဒါဒါဆိုရင်ဟုတ်ပြီဒါဆိုရင်ဝမ်းမြောက်စရာတည်ခြင်းကဘာကိုပြောတာလဲဆိုတော့ကျွန်တော်ငားနေပြီနော်ဟုတ်ပြီကောင်းပြီဒါဆိုရင်အဲ့ဒီဝမ်းမြောက်စရာတည်ခြင်းကဘယ်လိုပုဂ္ဂိုလ်ကြီးအတွက်လဲဆိုတာကိုဘယ်လိုပုဂ္ဂိုလ်ကြီးအတွက်ပဲလဲဆိုတာကိုဘယ်လိုပုဂ္ဂိုလ်ကြီးအတွက်လဲဆိုတာကိုနောက်တစ်ဆင့်ပြန်ဆွေးနွေးဆရာရှိဘယ်လိုအတွက်ဖြစ်ပြန်ခရိယန်ခရိယန်ဘာသာဟုတ်ကဲ့တော့သူများအတွက်မဟုတ်ဘူးလားဟုတ်လားမဟုတ်ဘူးလားမဟုတ်ဘူးလားဟုတ်တယ်ဟုတ်လားမဟုတ်ဘူးကောင်းကင်ကမှဘာပြောလဲဘသူအတွက်လို့ပြောလဲအပိုင်ငယ်တစ်စေလေလူအချို့အတွက်ပြောသလားအချင်းကောင်းတဲ့လူတွေအတွက်ပြောသလားဘုသူပြုတော့သူအတွက်လို့ပြောသလားပတ်တိုင်ဖျားကြောင်းလာတဲ့လူတွေအတွက်လို့ပြောသလားအလူဝင်များများပွေးသောသူတွေအတွက်လို့ပြောသလားမပြောဘူးဘသူအတွက်လူအပေါင်းလို့ပြောလိုက်တဲ့ခါမှာဘသူဒီပါသွားပြီလဲလူအပေါင်းအတွက်လို့ပြောတဲ့အတွက်ကြောင့်ဘသူဒီပါတယ်လဲကဲလို့နော်ကဲယောတိယောမှာနော်ပြန်ပွဲတစ်ခုရှိတယ်အဲ့ဒီပြန်ပွဲမှာနော်ဘယ်လိုပြန်ပွဲလဲဆိုရက်ဆိုင်ဧကနော်ဆိုင်ဧကမာလို့ဆိုင်ဧကမာလို့ဆိုတီးကပိတ်တာဘယ်လောက်ရှိလဲ50လောက်ရှိလားပြည်တာ50လောက်ရှိနော်စန္ဒီကဟော sorry စာစာတိစန္ဒီဟုတ်ဘူးစာဧကကစာဧကမာလုံးကိုဘုဖုံးပေါ်တင်ပြီးအပြင်းပြန်နော်ဆိုတော့ဘယ်လိုပြန်ပွဲလဲဆိုတော့မိုင်ဝက်လေးဖာလုံးပေါ့နော်လေးဖာလုံးပြင်းပြီနော်လမ်းချမယ်ပေါ့စာဧကဒီဒီစာဧပိတ္တငါးဆယ်ငါးဆယ်ရှိတဲ့စာဧငါးလုံးတာမွေဆယ်လုံးကထားဆယ်လုံးကိုပုံပုံကိုဆင့်ပြမတင့်ပြမလမ်းလျှောက်ပြက်ွဲယွာလုံးကျအလုံးပါရမယ်ဆိုတော့ဒီကနေဟိုးပန်းတဲ့ချစ်အယောက်တည်နေတဲ့လူလမ်းလျှောက်နေတဲ့လူကဗာလဲပန်းဝင်တဲ့လူကိုရွှေပိတ္တာတရားဆုချမယ်ဟမ်ဆုရွှေပိတ္တာဘလို့တရားဆုချမယ်ပန်းမဝင်တဲ့လူကိုအားလုံးတောက်လိုက်
喏，低变贵喏。但是低变贵系列中，虽不得亲的耶稣，亲妹妹，班文的路，不得亲的耶稣，亲妹妹，亲妹妹路，表的看嘛，见呀的看嘛，越大的家呀的看嘛，不如嘞，我没有事呀，我没有事呀。水不打的呀，是亲妹妹，把我问的路，阿罗阿达看呀没？是咯，地界不，地界不个玩鸟是啊，得人啦，地界不系列种经验积地，玩鸟是啊啦，玩呢是啊，哎，马皮路，不都马皮路，马皮路来是咯，把我咩路系啦？唔系呢，唔系呢，但是。今日到西巴古进来都多古，刚跟温西没进来的路没一查，所以啊，都别懵啦。啊，所以我们是要来玩的是啊，哎，没大叫。第六玩的是啊，刚在老家路打的，一点钱也没得，一点干过也得给好给，好不咯？哎呀，差么差了，你时间啊，今日这个差差了，哎呀，哎呀，得给干过问开你了。这样讲啊，侬，但阿妹呗，这切阿妹呗，阿切阿妹，皮亚阿妹呗，不都嘛抢路没有？进来的路稳呀，搬稳的路一样没高点，没稳的搬没稳的路没意，喏，进来的路不要啦，应该都是把我进来的路高点稳些没，好，好比喏，没进来的路没意差没，所以地边不会个。巴达没有路，牛没有阿龙，马巴路没样嘞，变过去了。那所以，不都巴古没来，不都进来没来，输了。进来的路对个咯，我念下，进马步，大伯们，江山哎呀，老家大的不都进来的嘞？不要嘛，先吃阿龙不都嘛，没进来，阿强。阿龙的，一滴白果一撇，把出来了。卤蛋，卤蛋的不要么嘞？没也不要。他说一滴，得点的，玩一下，结果是交钱，帮你得点。一滴卤白果嘛，不卤嘛么进来的卤，把么问来的卤的，老家卤蛋的撇的。那叫，讲给他们个，滴卤阿尼卡西的，老家卤蛋的对，阿龙玩要是啊得点的。门都挨打过，边个都失败过，没进来路，没业绩没。你他妈死的都多，挨的闭目，喏，没进来的闭目，出跑的闭目，啊，路啊，对吧嘞？来我家的嘛，这多的闭门，啊，对多蹲门，喏，等到老家打的啊，路啊，闭过吧嘞？咱咋办表？都阿婆嘛，都见着母姨。都丢了，喏，是吧 ？A 大哥 ，A 的路，这种也必追过，队友部队、贵姓部队、贵啥部队，啊，啥处看有部队，不嘞？没来嘞，给点心，别的着，喏 ，A 的给点心，没来嘞，装备啊，轮完了是啊 ，A 的的真的不做对嘞。我没有想讲的，哎你天嘛不住钱，赚屁么的，输了干嘛？如果帮赚屁的都不要命，喏，啊，路面面贵的路赚，啊，八代家将么别的路的赚，我都慢慢杀的路的赚，好不喏？啊，告诉我在新的路的赚，啊，进高的路的赚，么标股，如果帮路标的干嘛？不住的八多别的干。阿罗路标的看嘛，不都是八门，听着嘞？哎，对嘛对嘛，路的巴达迪亚的阿龙，第六第个，刚也要不，今天嘛第六的没八呢，不路，听着路的，哎，你欧洲的不都一起，不都是八嘞？路的阿龙个巴达迪亚台个阿龙个外搭嘛，他的欧洲去，第六的不路嘛，刚的你啊没文章呢，不属于，他妈看下的路的不都是骗的？嗯，要讲阿南丹要把米拉住，看，不都的来的，不都的帮，他说哎的，
ဘာသာတရားတွေအားလုံးဝိုင်းတမခံရတယ်နော်ဘလို့မှမျိုးလင့်ချက်မရှိနိုင်ဘူးသူဒီတမခံရတဲ့အပေခံတဲ့အုပ်စုတွေဒီထဲမှာမပေါလားသူတို့တွေဝမ်းမြောက်စရာတည်တင်းတွေသူတို့တွေအောင်မပေါလားအင်းသာမပြောတာဘာဆိုရင်အဲ့ဒီတမခံရတယ်ဝမ်းမြောက်ပါလဲမျိုးလင့်ချက်မရှိတော့ဘူးသူပြီးတတ်မှတ်ခံရတဲ့အုပ်စုထဲမှာအဲ့ဒီအုပ်စုထဲမှာဘယ်သူကြီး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 ပါတယ်ချင်းတယ်ဘယ်သူကြီးလဲကဲဒီဘက်မှာနည်းနည်းလေးဟုတ်ပြီအဲ့ဒီဘက်ကနားကြည့်အောင်အယတမဘိန်းစာဟုတ်ပြီအယတမဘိန်းစာနော်ဟာလူတတ်တာဟာဒီတခုချိုးဒီဒီကစားမလေးဒီတကယ်သူစီကောင်းဟုတ်လားမလားအဲ့ဒါဒီအားလုံးအတွေ့ကောင်းပါနေချင်တယ်လားမပါဘူးချင်တယ်ပါတယ်ကောင်းကင်တမန်ကပြောတယ်အလိုအပေါင်းအတွေ့လို့ပြောတယ်ကောင်းကင်တမန်ပဲပြောတာမဟုတ်ဘူးဘာတန်စီယာဒူလဲယောဟန်ကလည်းယောဟန်ခန်းကြီးတက်အပိုင်29ထဲမှာပြောလဲဒီလောကဤမပြောလားဤလောကဤပါလဲဆက်ပြောရဤလောကဤအပြစ်ကိုယူဆောင်သွားတော့ဘုရားတည်းသူတည်းလာနေပြီကြည့်ကြတော့ယေရှုကယောသမိကိုလာတဲ့ခါမှာနော်လူတွေကိုယနေ့ချင်းပွေးနေတဲ့ဘာသာဆန်ယောဟန်ကပရိသတ်ကိုနော်ပြောနေဟိုမှာကြည့်ကြလူဒီအလုံးတွေလောကလူသားတွေအလုံးရဲ့အပြစ်ကိုဗာလဲတေးဆောင်သွားမယ်ယူဆောင်သွားမယ်ပွင့်ရှင်းလိုက်မယ်ဘုလဲဘုရားသခင်ရဲ့တူးတငင်ယေရှုကိုကြည်ရှင်လာတယ်လာနေပြီကြည်ကြတော့နော်ဒါကြောင့်လောကဤလောကရဲ့လို့ပြောလိုက်ရင်ဘယ်သူဒီပါသွားပြီလဲလူကပေါင်းမပါဘူးလားပါတယ်နော်တမတိချမအားလုံးတောက်လျှောက်ပဲကြည့်လိုက်လူအပေါင်းအတွဲပါတယ်ခုနပြောတဲ့လူစုလူပိုက်တဲ့အယတမဘိန်းစားအခုချိုးဒီအားလုံးအတွဲပါတယ်လို့ပြောတယ်နော်အင်းဒါဒီနေ့ဘာသာတရားတွေကဒီလူတွေအခုပြောတဲ့လူစုလူပိုက်ကြီးအယတမဘိန်းစားကြီးတခိုးဒီကိုဘာသာတရားတွေကလောကရဲ့ဘာသာတရားအားလုံးကဘယ်လိုဝိုင်းမြင်တယ်လဲဘယ်လိုတတ်မှတ်တယ်လဲဘယ်လိုထင်တယ်လဲသူတို့ဘောမှာသူတို့ရဲ့အနာဂတ်ကိုဘယ်လိုထင်တယ်လဲဒီလူတွေကဘယ်လိုမှကောင်းကင်ဘူးဘုရားရဟာဘုရားမာလာဥပွဲတဲ့လူတွေကလည်းဒီလူမျိုးပုဂ္ဂိုလ်တွေကဘယ်လိုမှနိဗ္ဗာန်မရောက်ဘူးနော်ဘယ်လိုမှအကျွတ်တရားမရနိုင်ဘူးလွတ်မြောက်ခြင်းမရနိုင်ဘူးပေါ့တခြားဘာသာတရားတွေအခေါ်ဝေါ်ရဒါမဲ့နိဗ္ဗာန်နဲ့ကောင်းကင်နိုင်ငံကမတူဘူးနော်တချို့ကတူတယ်လို့ထင်တယ်နိဗ္ဗာန်ဆိုတာဘာမှခံစားမှုမရှိတဲ့နေရာကိုပြောတာဟုတ်မရှိခြင်းလောကကိုပြောတာပျော်စရာလည်းမရှိတော့ဘူးဒုက္ခလည်းမရှိတော့ဘူးမရှိခြင်းဘဝလည်းပျောက်သွားနော်ပျောက်သွားအဲ့ဒါကိုနိဗ္ဗာန်လို့ခေါ်တယ်တိပ္ပဟုတ်ပါလားဆိုတော့အဲဒါကိုပါလိုက်ဒီပါဠိပါကျဆာဒါအာကဲဟုတ်ပြီဒါဆိုလူအပေါင်းအတွဲဝမ်းမြောက်စရာဖြစ်တယ်ဆိုကျွန်တော်ဒီမှာရှိတဲ့တယောက်မှကြာအလုံးအတွက်ကောဝမ်းမြောက်စရာမဟုတ်ဘူးလားဟုတ်ပြီအေးဒီဝမ်းမြောက်စရာကောင်းတဲ့ခူကယ်တင်ရှင်ကိုနှလုံးသားထဲမှာတကယ်တရားပေးတဲ့လူကတော့နောက်ဘဝအတွက်ဒါအာမခံချက်ရတာမဟုတ်အာမခံချက်ရတဲ့နေရာမှာနောက်ဘဝအတွက်ပဲမဟုတ်ပဲနဲ့ဒီလောကအသက်ရှင်တဲ့အခိုက်မှာလည်းပဲဝမ်းမြောက်စရာကြီးပဲဝမ်းမြောက်စရာနေ့တိုင်းဝမ်းမြောက်စရာဖြစ်တယ်နော်ဒီကလာတဲ့ခါမှာအခုဒီအခေါက်လာတဲ့ခါပထမအချိန်လည်းဟုတ်ကဲ့မလေးရှားကိုရောက်လာဆိုတော့ဒီကနေခေါ်တဲ့ခေါ်စာရဲမှာကျွန်တော်ရဲ့ပတ်စပို့နံပါတ်ကနန်းတော့လိုရင်းနေအများကြီးလွယ်တာနည်းနည်းလွယ်တာအများကြီးလွယ်ခေါ်စာနဲ့ကျွန်တော်ရဲ့ passport number သူတို့ရေးထားတဲ့ passport number ခေါ်စာမှရေးထားတာတခြားစီဖြစ်တယ်။ဒါနဲ့တန်ယုံဝင်တဲ့ခါမှာဝန်ခံကြီးမှ
哎，老机密啦，地查机密咯。他不如标价么嘞？弹幕啊，不如标栏么嘞？这个路大不？地查机密咯，标在哪位？安了？阿顺，我看你买单用的卡哇，的钱收到没？我要的卡，看到没看见？你大约，喏，大约超越昆明了吧 ？Documents， 喏，阿龙，阿妈，林同志，你要和阿龙不？阿龙超越昆明了，第二扩大哟，得千万个级别呢，为啥会嘞？啊，我写光了喏，哎呀，看到那米阿爸的嘞，阿欧会带队明白，阿欧写。哎呀，今天我做阿欧西亚，是的，今天我不晓得，可多阿欧西亚这边留的，留阿面呢，身上钱不留嘛，没骗来的，阿留几这边留的，阿欧西亚讲，比欧西亚讲呢，这个是留下这样讲，也许，喏，给点心，可多来看比闹嘛，可多来吃阿来点看，阿点打的窟窿。不安来的看，都不那样回来的看，都屋苏的看，都大屋有的阿在打理，阿土产没，谁不啥子也不讲，阿烟不谁不啥子也讲嘞，阿烟不阿我想，阿我会带兵兵，阿在打新的个，给点新屁用噶不，不话阿在打的窟窿，老干嘛在新的钱开嘛来呗，阿我想的。得出亏人的钱啊！得出用基督的钱啊！亏到用基督的数量啊！那我对别听你啦，俺都不信啦，不信啥啦？俺都没不信啥啦？俺都的嘛，起码我们信过，那大概没亏人老板信啦，信啦，看是不？俺留啊，得看，没家留哎啦，等那绝交了没信的，这老师傅留没基调掉啦。就那哦，可能没晓得你啊嘛，是要听那个，就那礼物是要提牌的，他在讲嘛，喏，大碗油内的，好白的，大伯伯就那里，江山江东湖了，喏，该跟他帮送嘛，江山进，该跟他帮送，江山进的好的，该跟他带，多少嘛，江山进嘛的，业绩嘛涨。阿龙阿龙，该个那伢子呗，喏，你那个真的哦，英语录给我喏，是不？录起来真的就说喏，录麦掉，哎呀麦，这个麦嘛麦，喏，一直掉啊。哦，阿顶多的吧，该个那的苦也，阿顶多的吧，家教阿鸡鸡嘛，录阿屁呗。英语第二，喏，会阿的，增加误差规的，哎嘛，脑松那也，都卖掉要啦，是嘛，都套的嘛，喏，如果记在咱那个拉的，就业工厂不记用那个地的，都不老卖的来说，喏，说哎呀，我收卖的路掉个，是嘛，都套的啦，是啊。这种对呀，不雅是当班被判。来看梅路，不雅是来看梅路，没有业务，大伯妹，喏，这种当班不雅来看嘛，我不地的，大伯，是啊，当班不雅来看梅路，亲的，啊。都也点我记住，我当开不了，我是不当，当板开你了，我肯定把当板写写的嘞，没了，把别的对当板也没嘞，没了，是啊，今朝我们录的妈妈写的，啊，书生读字也木的，啊，工农农民，啊，不今朝有个片的，没家去嘛，下午你表来没家去嘛，给肉嘛，那叫么？像那地面么家庭地肉嘛，地里么家庭嘛地肉没出来过，
တည်တယ်ကိုကိုတည်တယ်ဒါပေမဲ့ကျွန်တော်မရေတော့မရောက်ချင်ဘူးဘယ်တော့ဆရာဘုရားရှင်ကိုအမှုညွတ်တော့မပေးပါနော်ဘာလို့လုပ်တယ်လဲဆိုတော့ तू လုပ်ခဲ့တဲ့အဖြစ်သူစရည်ပြောတယ်ဘုကြောင့်ဆရာပဲ तू ပြောတယ်သူနားထောင်ကြောက်ဆရာအဲ့ဒါနဲ့ तू ကိုမင်းပြောတဲ့အတိုင်းဆိုတော့မင်းငရေတော်မှဂျူးကတ်မယ်ပေါ့ပဲနော်ဒါကြောင့်ငါဆရာတယောက်အမှုတော်ဆောင်တယောက်ဖရာရဲ့အမှုတော်ဆောင်တယောက်တောင်းပန်ပေးလေတောင်းပန်ရည်လေဗာလဲဖရာလက်ခံမှာမဟုတ်ဘူးမင်းကပြင်းနေမင်းသွားတော့ထွက်သွားပါငါလည်းမတောင်းပန်ပေးနေဘူးပြောင်းအနာလေစူပီတူကိုလွတ်လိုက်ရင်တကယ်လို့သူ့ကိုအဲ့လိုလွတ်လိုက်ရင်ဘာဖြစ်မလဲဘာဖြစ်မယ်ချင်းအဲ့ဒီကျောင်းဝင်းကလည်းထွက်ပြီးသူဘာလုပ်မယ်ချင်းတလားအကျန်းတာရခင်ချက်ပါလဲဘူချန်တော့မှာသူကခင်ကဒါဆွဲပြီးပါလဲတေမထူနေမထူကိုတော့မှာငရေတော့မှာတေချာနေပြီးသားတေချာပြီးသားဖြစ်တဲ့လောကအသက်ရှင်နေမတေချင်မှာခဏအတူမှာတော့ငါရန်ကားလိုက်မယ်ကြိုက်တယ်လို့နေလိုက်ဦးမယ်ကြိုက်တာလုံးမယ်မိုက်မယ်အဲ့လိုလုံးမှာပဲတူပါဘာဖြစ်လို့လဲသင်ငရေရောက်မှာတေချာပြီးတည်တည်ကြောက်တယ်နော်ဒါကြောင့်ဘာထူးတော့မလဲငါအတွက်ဘာမှလောကမှာညှိုးနေစရာဘာမှမရှိတော့ဘူးငရေကြီးအိုက်ထဲမှာမီးဖူထဲကိုဝင်တော့မယ်ดูว่าอาจารย์มามาก้องน่ะลุกเสียแล้วนะบาทูลุแล้วเนาะสุบี้ไม่มาเลยだแม้ตู้ก็จนบาบาပြောเลยเลยคือပြောได้ชินแล้วนะลาบาถะว่าขึ้นมาถ่ายว่าเนาะแกยีตอกเลยอ๋อเนาะจะมาถ่ายบาจันทร์พุ่งขึ้นมาตู้ถ่ายเดี๋ยวดีจ้ะไปพุ่งดีจ้ะไปพุ่งดีจ้ะไปพุ่งแกพัดตะคุบิตะคุตุโกเปียวๆโลกมาอะซูซงอะไม่ซงขะมยาเตอะสะติยาไม่เตลูเยอะอาจองจันตามาปาเรตูพยาชีเยบะเลขุลุชินชันตายาชีคันซาเตอะจองนิผัดไคเนเนาะเนเช่3เช่หลอกผัดไคเนพุบิล่ะละซึ่งขะมยาโหพยาชีเตขะมยาโหพยาชีခမရပဲတော့ဖျားစီကိုလှည့်လာမလဲဆိုတော့ဖျားကကြည်နေကြာပြီဒီနေ့ခမရဖျားစီကိုတူဝင်လာဖျားအရာဝမ်းမြောက်ဖျားဝမ်းမြောက်လို့လို့လူသားဖြစ်ရင်မြင့်ရချာဖျားဝမ်းမြောက်လေဖျားအရန်ကိုပြောနေပြီခမရယေရှုကားတယ်မှာခမရအတွက်လို့ပြတာရှိတယ်ဒီလိုရှိတယ်ပြောလိုက်တယ်ခင်ဗျာတကယ်လားဆရာเสียပြောတာမဟုတ်ကမဖျားပြောနေတာလေเนาะအဲ့ခါเนาะဝင်လေးယူပြန်မတော့ဘူးအကောင်လို့မထမ်းတော့လာကြတော့เนาะငါချမ်းသာပေးမယ်เนาะငါကိုယုံကြည်ငါမန်ကန်စူဒီကဘာတယ်ငါကိုယုံကြည်တော့သူဒီဟာရတဲ့ကိုရလိမ့်မီလာရနိုင်တယ်လို့လာရရီရည်ဆိုရပါလားရတိပြီရဘူးတေချာလားမဟုတ်ဘူးရတိပြီရဘူးတေချာလေဆိုရင်တော့မတေချာဘူးရတိပြီမဟုတ်ဘူးနော်ရည်ဆိုရပါလားရဘူးတေချာလားမဟုတ်ဘူးရတိပြီရဘူးတေချာလေဆိုတော့မရတိဘူးပေါ့ဟုတ်လားအဲ့ဒါဆိုရင်ရတိပြီစမ်းစာရတိဆိုတာကရတိသားလို့ပြောယုံကြည်တော်သူနော်ကားတယ်မှာကျွန်တော်ငရင်းနဲ့ထိုက်တဲ့အပြစ်သားนัวติงกุเกตุญิญูโดจนวอปิตาสุริอปิตาเนาะงเยเนี่ยไถ่งเยตาอะตั่วคริสต์โดกาเดอะกုံลุงชิมไปเนาะอะตุ้ยโดเนี่ยอะกုံลุงจนวยะปิชิเนี่ยโหเวชิมไปสุดาโหยงจีได้ครับละครับပြာတာဖြစ်သွားပြီเนาะအရတဲ့ရဤဆိုတာကရပြီးသားလို့ပြောတယ်ဂလာတိ3:26မှာက
တင်တူဒီဂလာတိမြို့မှာရှိတဲ့ယုံကြည်သူတွေကိုပြောတာနော်တင်တူဒီဘာလဲလဲယေရှုကိုယုံကြည်တော်ကြောင့်ဖခင်ဤသားသမီးများဖြစ်ကြဤဖြစ်လိမ့်မည်မဟုတ်ဘူးဖြစ်လာမည်မဟုတ်ဘူးဘာလဲလဲဖြစ်ကြဤနော်ယုံကြည်သူမန္တလေးအားလုံးတွေဘာလဲဘုရားသားသမီးဖြစ်ကြဤကောင်းကင်သားဖြစ်ကြဤသာရတဲ့ရဤရပြီလားပြောတာဟုတ်ပြီနော်အေးဒီအကြောင်းကိုပြောတယ်အဲ့ဒီလူမိုက်ကြီးကပါဖြစ်ခုပါဖြစ်သွားပြီလားဒီလည်းမတည်ဘူးဆရာဝန်တွေပြောတာကတုံးလေးလားဆိုရင်တည်မယ်လို့ပြောတယ်မတည်ဘူးတောင်းတောင်းကြီးဘုရားအကြောင်းကိုတည်တည်ပါသူတည်တည်ခံလိုက်ရင်လူကြီးအများကြီးအများကြီးခရစ်တော်စီလာသူရဲ့တည်တည်ခံချက်ကြောင့်သူရဲ့အသက်တာပြောင်းလဲမှုကြောင့်လူစုလူမိုက်ဒီပါလေနော်ဘုရားရှင်ခေတ္တနော်ဘယ်လာဘယ်လာလူအပေါ်အတွက်ဆိုရင်အဲ့လိုလူမိုက်ဒီအတွက်မပေါင်းလားပါပါဘုရားရှင်ကပညာချက်ကိုမကျင့်နိုင်လို့ငရေးချမယ်ဆိုပြီးနော်ချင်းချို့တဲ့ဘုရားမဟုတ်ဘူးဘာလဲဝါညလူဝါညဆရာလူလူမိုက်လူစုအပြစ်သားတွေအားလုံးအတွက်မျောလင့်ခြင်းကိုရည်နော်ကေဒီတော့ရှင်ဖျားဖြစ်တယ်နော်ဒါကြောင့်ဖျားရှင်ကသူ့ရဲ့ချစ်ချစ်မေတ္တာလက်ဝန်းကားတဲ့မှာချစ်ချစ်မေတ္တာပွင့်လိုက်တဲ့ဒီနည်းအဖြစ်လူစုလူမအပြစ်သားတွေကိုဘာလဲအပြစ်ကိုမလုပ်ချင်တော့ဘူးအပြစ်မလုပ်ပဲမနေနိုင်တဲ့အပြစ်သားဗီဇကကျွန်တော်လူတိုင်းမှာမရှိလားအပြစ်မလုပ်ပဲမနေနိုင်တဲ့လောကသားများရဲ့နှလုံးသားကိုဒီဗီဇတဘောဒီလိုတဘာဝရှိတယ်မလို့ပြစ်မလို့ပဲမနေနိုင်တဲ့တဘာဝကိုပြောင်းပေးလိုက်တာဗျာပေနည်းနဲ့ပြောင်းတယ်လေပညာချက်ဒီလိုက်ချင်းခိုင်းပြီးမှမချင်နိုင်ငရေချမယ်ဆိုပြီးချင်းချောက်တဲ့နီးနဲ့လုတ်တလားအဲ့ဒီနီးဘုရားမတုံးဘူးတုံးရင်လည်းဖြစ်နိုင်မှာလည်းမဟုတ်ဘူးအလုတ်ဖြစ်မှာလည်းမဟုတ်ဘူးလူတွေပြောင်းလဲလာမှာလည်းမဟုတ်ဘူးအခုအပြစ်ကိုမလုတ်ချင်တဲ့အပြစ်ကိုယုံနာတဲ့အပြစ်ကိုယုံတဲ့နှလုံးသားတဘာဝတစ်ပြောင်းနေလားအဲ့ဒီခါမှာအပြစ်ကိုယုံသွားပြီးအပြစ်ကိုမကြိုက်တော့ဘူးအပြစ်မှမပြောချင်တော့မပြောနိုင်တော့ဘူးမပြောချင်တော့ဘူးနော်သူကေတင်ရှင်ငရဲနဲ့ထိုက်တဲ့ကျွန်တော်အပြစ်သားကိုကေတင်တဲ့ကေတင်ရှင်ဂျေဇုရှင်အသက်တခင်စစ်မကောင်းစရာဒီကိုကျွန်တော်မလုပ်ချင်တော့အဲ့လိုပြောနေတာလူမဲအဖြစ်သားလေနော်ဒါကြောင့်မို့ဖခင်ကအဲ့ဒီသူ့ရဲ့မေတ္တာခွင့်လွှတ်ခြင်းနဲ့မေတ္တာခံစားစေတဲ့နီးတဲ့လူတွေကိုဒီလိုအတက်တော်တတ်တော်အပြစ်ကိုယွန်းတဲ့အပြစ်ကိုမုန်းတဲ့အပြစ်ကိုမလုပ်ချင်တော့တဲ့တဘာဝတစ်တွင်ဝင်တာဟင်ယေစီဂျေလာ36နေစချောင်းပါပြောလူဒီရဲ့ကြောက်နှလုံးသားကိုပါတယ်လားတတာနှလုံးသားဝိညာဉ်နှလုံးသားအဖြစ်ပြောင်းလဲတွင်မေလို့ပြရတာ prophet ယေဇီဂျေလာအဖြစ်လည်းသူတင်ကြီးညာထားပြီးသားနော်သူ့ရဲ့မေတ္တာကိုခံစားတော့သူဒီသူ့ရဲ့ကျေးဇူးတော်ကိုဒါကနနာသမာဓိယဖွင့်ပြတဲ့တည်းမြင်တော့သူခံယူတော့သူဒီဟုတ်လားအတ္တကြောင်းနေလာတယ်ခုနလူမိုက်အခုဘုရားအတွက်ဘုရားရဲ့တက်တက်ဖြစ်သွားပြီเนาะတကယ်ငေဖြူဒီချက်အများကြီးဖျားတော့ဘူးငေဖြူဆိုတာပါလားညီညီကြီးကလီလီမမမိဘစကားနာထောင်းဆရာသမားစကားနာထောင်းလီလီမမလည်းမစားမတော့ငေပြီးကျန်းစာကြောင်းတက်ဘုရားဟိုဆရာလုတ်တဲ့လူတွေချက်အဲ့ဒီလူမိုက်ဘုရားဟိုလိုက်အဲ့ဒီလူမိုက်တက်တက်ခိုင်းကျင်းဒီပူပြီးအာရုံစိုက်လာဘုရားကူရင်တုံးပြောင်းလဲလာနော်တတော်အစ်ဖြစ်လာဘာဖြစ်လို့လဲဘလို့ဖြစ်လာလဲသူဘာဖြစ်လို့အရင်တို့ဘာဖြစ်လို့မမိုင်းအရင်တို့လုတ်ခဲ့တဲ့ဒုစရေဘာဖြစ်လို့အခုမလုတ်တာလဲဆိုတဲ့အခါမှာလုတ်ချင်ရက်နဲ့လုတ်စစ်ထဲကနေတော့အရင်လုတ်ချင်ပဲမရေမရေကြမှာသူလို့မရေမကြချင်လို့လုတ်ချင်တဲ့ဒူးစရဲ့အပြစ်တကူကျူးစားပြီးထင်းပြီးမှရှောင်နေကျူးစားပြီးရှောင်နေတာဟုတ်တလားဟုတ်ဘူးမလုတ်ချင်တော့လုတ်သွားပြီး
เนาะลุ่มยอกจีนยะบีဖြစ်တယ်တော့ကောင်းကင်တန်းဖြစ်ရတဲ့အတွက်ကြောင့်ခါရတဲ့ယရှိပိုင်ဆိုင်ဒီပီဖြစ်တဲ့အတွက်ကြောင့်ဝမ်းမြောက်လွတ်လွတ်ဘုရားကိုကျေးဇူးတင်လွတ်လွတ်လွတ်ပေါ့အပြစ်ကိုရှင်းဖို့လို့ပြောတယ်ပါလေမစင်ကဲတော့ဟာတဲ့တချင်တော့အရန်ကြိုက်တဲ့အရာတချင်တော့အရန်ဆွဲလာတဲ့အရာတချင်တော့အရန်တန်ဖူးထားတဲ့အရာတချင်တော့အဓိကထားတဲ့အရာအခုပြန်ကြည့်လိုက်တော့အာမစင်ပါလားဆိုတာကိုပါလေတဘောပေါ့လားအမြင်မှန်ရသွားပြီလေကျော်မစင်ဖြစ်တယ်လို့မစင်ဖြစ်တယ်ဆိုပြီးမြင်ရင်ကြိုက်တော့မလားတချင်တော့မစင်မှမတည်လို့ကြိုက်ဖြစ်တယ်နော်ဆွဲဖြစ်ဟုတ်ကဲ့ဒါမစင်ပဲဆိုတော့ကြည်လာတော့ကျဲ့တော့မလားမကျဲ့တော့ဘူးလေခမရဥပမာဒီမလေးရှားမှာနော်ဒီမြို့အကောင်ဆုံးခောက်ဆွဲဆိုင်စူပါစို့အကောင်ဆုံးခောက်ဆွဲဆိုင်အဲ့ဒီရက်ွက်ရောက်ရင်အဲ့ဒီနေရာရောက်ရင်အဲ့ဒီဆိုင်ကမစားပဲမပြန့်ဘူးခမရနော်ဒီဈေးစားမှာဖက်TV ချင်းမှာထွက်တဲ့င်းကဗာတဲ့င်းထွက်ခမားတနင်္ဂနွေလုံးမှာအကောင်းဆုံးလို့ထင်တယ်ခမားအရန်ဆွဲတဲ့ခမားအရန်ကြိုက်တဲ့အဲ့ဒီဆိုင်ကစေယုံကလူတေကောင်ကြီးရဲ့တလီစားတယ်ထဲတယ်ဆိုရင်တင်းနော်ပေါ့ကြားလူကြီးရဲ့တင်းတယ်ဟမ်လားတလီစားတယ်切阿里阿薩阿阿里菜咖哩阿里的丁呀阿里阿里菜設抓進的啦阿里的丁呀啦的那我拜嘛阿里阿里菜咖抓進著嗎啦巴屁咯你巴屁抓客他的胡到嘛巴啦騙奶咯阿公龍阿公龍阿掉巴啦其實他說一定也會要一定才能拿撇的一定你要要一三個是是了嗎答對的不要嘛哎漏漏的啊屁股沒漏背沒睡背沒捏捏沒漏背沒捏捏借你的的把握哦把勒把漏背來的來飄背來的羅卡嘛အဓိကဘာလဲဆိုတာမသိခဲ့ဘူးလောကမှာအဓိကအရေးကြီးဆုံးဘာလဲဆိုတာကိုမသိခဲ့နော်အဓိကထင်ခဲ့တဲ့အရာလေအခုခရစ်တော်ရဲ့တရားဝမ်းမြောက်စရာတရားတမန်တရားတွင်တည်မှုကိုဟာလေလေးလာလေးကြားလေးဟာလေမြင်လာတယ်ဝိညာဉ်အမြင်ကပူရှင်းလေးပူနော်အဲ့ဒီကတချင်းတို့ကဆွဲခဲ့တဲ့အရာအရေးကြီးဆုံးထင်ခဲ့တဲ့အရာတချင်းတို့ကဗလာလိုက်စားခဲ့တဲ့အရာအရန်ချက်ခဲ့တဲ့အရာတွေကအခုကဒီလိုရှားပါလားစုတာလို့မမြင်လာဘူးလားကောမြင်လာတော့ကြိုက်မလားဆက်လို့မလားလုတ်ချင်ရဲ့ငရေကြောက်ငရေကြမှာကြောက်လို့ကျူးစားပြီးရှောင်နေတာဟုတ်တလားဘာဖြစ်လို့မလုတ်တာလဲလုတ်ချင်ရဲ့ကျူးစားပြီးရှောင်မှာမဟုတ်ဘူးဗာလဲယူန်သွားလို့မစင်ဖြစ်သွားလို့ဟုတ်ပြီနော်ဘုရားဒီနေလုတ်တာဘုရားကဒီနေလာနဲ့ကျွန်တော်လောကသားများလို့ကင်းနေတာလူအပေါင်းအတွက်ဆိုရင်လူမိုက်တွေအတွက်လည်းပါယတနာဗာလဲဆိုရင်လူစုလူမိုက်တွေအတွက်တရားစကားကြားရင်ဘောပြောင်းနေဖို့လွယ်နေနော်ကျွန်တော်ရဲ့အတွေ့အကြုံရလေကျွန်တော်အခုဆင်းနေစင်းနေရှိပြီအမေရိကန်ကြံလာပြီတော့ဦးနေပေါ့နော်ဦးနေစင်းနေတဲ့ဦးတော့မှာဆိုတော့အခု6နှစ်9နှစ်လောက်နေရတာဂိုင်းပေါင်းစုံလူမျိုးပေါင်းစုံခြေကိုဘာသာပေါင်းစုံခြေကိုတွားပြီးမှာအထူးဖြင့်ကျွန်တော်ဘုံပေါင်းမိသားစုပါနော်အေးမိလို့ပဲဆိုတော့လုပ်တဲ့ခါမှာဟိုအယက်သမားပြန်စားရငါရအထက်ကြီးလုံးလုံးပြောင်းနေတာအဲ့ဒီကြည်ဤဗာလဲဘယ်လိုပြောင်းလဲလာလဲအင်တာဗျူးယူကြည်ဆက်မလုပ်တော့ဘူးလားယူပြီးတာမဟုတ်တော့ဘူးသိတော့ဝိညာဉ်အမြင်ပေါက်ဝိညာဉ်အမြင်ရှိလာတယ်မကြိုက်တော့ဘူးเนา
ဒါကြောင့်မို့ဘုရားရှင်အားရန်ကောင်းမြတ်တယ်ဘုရားရှင်အားပြည့်ညက်တရားနီလာနဲ့ချင်းချောက်တဲ့နီလာနဲ့မင်းကျင့်နိုင်တဲ့မလိုက်နိုင်တဲ့လူကိုဘယ်လိုလုပ်မယ်ဘယ်လိုစီရင်မယ်ဆိုတဲ့နီလာနဲ့မဖြစ်နိုင်လို့ကောင်းတာလုတ်ခိုင်းလို့လည်းမကောင်းနိုင်လို့မဖြစ်နိုင်လို့နှလုံးသားသဘာဝအပြစ်ကိုချဲ့တဲ့နှလုံးသားမပြောင်းလဲနိုင်လို့ဘာသာတရားနီလာနဲ့မဖြစ်နိုင်လို့ဒူလာတာဖြစ်တယ်လူစားလေးခံယူပြီးဒီခံပြီးမေတ္တာပြလိုက်တယ်နော်ငါတို့အပြစ်ရှိစေပေးပါတယ်လက်ခံခရစ်တော်ဒီငါတို့အတွက်ကြောင့်အပြစ်ကိုတော်တော်ကြီးကြည့်ပြီးဘုရားသခင်ဒီငါတို့ဒီမြတ်တော်ဖေးမြတ်တော်ချစ်တော်မူဒီကိုငါတို့အားချင်းရှာစွာလဲဝါကလည်းပြသွားပြီဟုတ်ပြီနော်အပြစ်ရှိစီပြီနော်ချစ်စရာကောင်းလို့ချစ်တာမှမဟုတ်လားအပြစ်ရှိစီပြီကျွန်တော်ကိုချစ်တာကဲဘာလဲလူစုလူမိုက်ဒီကိုနော်ကျွန်တော်ရဲ့တွေ့ကြုံရလူအဲ့ဝင်လေးလုပ်တဲ့ခါမှာတင်းတင်းချင်းတရားဝင်လာတဲ့ခါမှာတင်းတဲ့ခါမှာဟောတဲ့ခါမှာပရိတ်တက်ဒီထဲမှာလူမိုက်ဒီပြောင်းလဲလာများလေငကူတွေကငယ်ဖြူတမားတွေကပြောင်းလဲဖို့လေခက်မပြောင်းလဲတာတော့မဟုတ်ပြောင်းလဲကြတယ်အများကြီးတယ်သူ့တော့ဗလာလူစုလူမဲ့ကြပြောင်းလဲမှုပူရဲဘာဖြစ်လို့လဲဒီငေဖြူတမားတွေကမာနရှိမာနမချတယ်ဖြစ်နွားတင်ကုတ်စစ်တမ်းရှိခရစ်တော်နွားတင်ကုတ်မှာဘာဖြစ်လို့လာမွေးရလဲဖန်ဆင်းရှင်ဖြစ်ရတဲ့ခက်တဲ့ခြင်းဒီအိမ်မှာဟမ်လားမွေးရအထဲမှာနွေးနွေးထွေးထွေးဟမ်လားအဲ့လိုအခန်းထဲမှာမဖြစ်နိုင်ဘူးလားသူကျူတင်ပြစ်စီလို့မရဘူးလားရတယ်လေဟာဆင်းရှင်လေရတယ်လေဒါပေမဲ့နွားတင်ကုတ်မှာဘယ်သူနေရာယူလိုက်တာကရေချင်ရှိဘူးလားမအောင်ပြချင်တာလေနှိမ့်ချတော့နှလုံးသားကိုပြချင်ဘယ်သူရဲ့နှလုံးသားလဲကောင်းတယ်ဗျာနှလုံးသားလားယေရှုနှလုံးသားလားဘယ်သူရဲ့နှလုံးသားနှိမ့်ချတာကိုပြချင်တာလဲအားလုံးပြောကြရအောင်ယေရှုရဲ့နှလုံးသားကကောင်းကင်သမားဒီရဲ့နှလုံးသားကလူဒီရဲ့နှလုံးသားယေရှုရဲ့ယေရှုရဲ့နှလုံးသားမဟုတ်ဘူးယေရှုကယေရှုနှလုံးသားနှိမ့်ချပြဖို့မလိုဘူးလူလည်းမလိုအခုခရစ်ယာန်တွေအချင်းလွဲနေအမြင်လွဲနေတာနားလည်လွဲနေတာယေရှုကနှိမ့်ချပြတယ်ဒါငေငေကလေးကကြားခဲ့တဲ့တရားဒေသနာတမန်တော်မဟုတ်ဘူးလားနင်းချနင်းချတဲ့နှလုံးသားကိုပြဖို့တင်းနွားတင်းကုတ်မှာလာမွေးတာမှန်ပဲမဲဟုတ်ပဲမဲဘသူရဲ့နှလုံးသားနင်းချတာကိုပြချင်လို့လဲသူရဲ့ခံမှာတော့မာဒီအကျွန်ုပ်ဒီငရေနဲ့ပဲထိုက်တယ်အပေငရေနဲ့ပဲထိုက်တယ်ဖယားရှက်မှပြည့်ညက်တစ်ချက်မှမလိုက်နိုင်ဘူးမကြည့်နိုင်ဘူးမကောင်းနိုင်ဘူးယွန်းစရာကောင်းတဲ့အပုတ်ကောင်းနော်ယွန်းစရာကောင်းတဲ့အပြစ်တာတင်ရည်နဲ့ပဲထိုက်တယ်ကောင်းကျင်နဲ့မထိုက်ဘူးငါဟာငါပါလေကိုကျူးစားခြင်းအဖြစ်ကျူးစားကြင်ကြံခြင်းအဖြစ်လဲဘလို့မှကောင်းကျင်ရောက်ဘူးမတတ်နိုင်ဘူးမဖြစ်နိုင်ဘူးဖယားကေမရတော့ပဲဖယားမကေကျွန်တော်ဒီကျမဒီပါလေမရေပဲသူရဲ့နေချာဝန်ခံခြင်းနော်ကိုယ့်ရဲ့အစွမ်းစားအဖြစ်မတတ်နိုင်ဘူးဆိုတာကိုဝန်ခံကိုဒီညှဉ်းညူတော့အပြစ်သားဖြစ်တယ်ဖခင်ရဲ့ကေတင်ချင်းလူအပ်တဲ့လောကအပြစ်သားဖြစ်တယ်ဆိုတာကိုပါလေတပိုးပေါ့ပြီးဝန်ခံတယ်ယုံကြည်လက်ခံတယ်ခရစ်တော်အဲ့ဒီနှလုံးသားဒီမှာပဲကေတင်ချင်းကြည့်ဖို့တယ်ဟုတ်ပြီနော်အဲဆိုရင်နွားတင်းကုတ်မှာမွေးလာကစိတ်နင့်ချတဲ့နှလုံးသားကိုပြဖို့ဟုတ်တယ်မှန်တယ်သူတို့ဘယ်သူရဲ့နှလုံးသားကျွန်တော်ရဲ့ကျွန်တော်တို့ရဲ့ကျွန်ုပ်တို့ရဲ့နော်ကျွန်တော်ကျမတို့ရဲ့ဗာလဲနှလုံးသားနင့်ချတဲ့နှလုံးသားဖြစ်စေဖို့နွားတင်းကုတ်မှာဟုတ်ပြီနော်ငယ်ဖြူတမားတွေနည်းခက်ဥပမာပြောမယ်နော်စေတန်းစံစေတန်းကြောင့်သားတုံးရ
ကိုကိုကိုယုံကြည်စိတ်ချတယ်။အောင်မဲစမဲပွဲအောင်မဲလို့ညိုလေးဖြစ်ထားတယ်အားလုံး။အောင်မတ်တော့တည်ချတယ်လို့ထင်တယ်၃ယောက်ကြည့်။အောင်စင်းထွက်လာတဲ့နေ့မှာသွားကြည့်ကြတယ်သူတို့၃ယောက်။သူတို့၃ယောက်နာမည်စင်းမပါဘူး။ဒါဆိုမပါဘူးစင်ပါလဲ။ကြားလာဘော။ဟာဒါနဲ့သူတို့၃ယောက်ဘာမကျင်းလား။မကျင်းတော့စာစစ်ဌာနလို့ပါလဲ။အမတ်တောင်းလိုက်မကျေနပ်ဘူးနော်အာတောင်းလိုက်တော့အဖြစ်ထွက်လာကိုစီအဖြစ်ရပြီနော်ဖြေရကြအဲ့ဒါနဲ့ကိုအဖြစ်ကိုပဲတည်တယ်သူတို့တုံးရပါအဲ့ဒါနဲ့သူတို့လက်ဖက်အဆိုင်မှာစုံကြတယ်ဖျားเจ้าမှာလားလက်ဖက်အဆိုင်မှာလားနော်လက်ဖက်အဆိုင်မှာစုံပါစေစုံကြနော်တယောက်ကဘယ်နှပါလာကြလဲနှပါလာကြတယ်တယောက်ကနှပါလာကြတယ်တယောက်ကသုံးပါလာကြတယ်နော်သူတို့တို့ရပြီအဲ့လိုရှိတယ်အဲ့ဒါနဲ့တို့ဖြစ်တောင်းရင်းနဲ့ပြောကြတာနှစ်ပါးသာတမားကအရင်စမင်းလိုက်တာဘယ်သူမင်းတယ်လဲသုံးပါးသာတမားကိုမင်းရခမားပြေပါလာကြည့်တယ်ဘယ်နှပါးသာကြတယ်လဲဆိုရခမားသုံးပါးသာတမားဟာကျွန်တော်လေးချစ်ဘူးသုံးပါးသာတော့မှကြတယ်ဘယ်စိတ်ရတာပဲဆိုနှစ်ပါးသာတမားကတင်ငယ်ချင်းကသုံးပါလာကြတယ်လို့ပြောလိုက်တော့သူ့ရဲ့စိတ်ထဲမှာအလိုရောက်ပါလဲဘယ်လိုခံစားလဲဘာသာတင်တော့မပြောဘူးစိတ်ထဲမှာဘယ်လိုလဲအားရခမကြည့်ပါဟမ်အားရမလားဟမ်မင်းကငါထက်တော့မှညံ့ပါလားဟမ်ငါတော့မင်းထက်တော့မင်းတော့တော့မဆူဘူးတော့ဟမ်လားစိတ်ထဲမှာအဲ့လိုခံစားမလားခံစားဒီမှာထိုင်တဲ့တပါတာတမပြန်ငွေလိုက်ခင်ဗျားတော့ဒီပါတာကြတယ်နပါလာတမဟုတ်တပါလာတမမေးလိုက်တယ်အချင်းချင်းမတိသေးဘူးလေသူကဟုတ်လားအပြည့်ကူစီးတယ်ဆိုတော့တပါတာတမမေးလိုက်တော့နပါလာတမကပြောတယ်ဆိုတော့နပါလာကြတယ်ပြောနပါလာတမဩမင်းတို့နှစ်ယောက်ချက်တော့ငါတော်လာနော်မဆူဘူးလေမင်းတို့လည်းမင်းတို့နှစ်ယောက်ချက်တော့တော်လေမညံ့ဘူးမင်းတို့ညံ့တော့သူတို့ညံ့ပါလားဟမ်သူကအောင်လို့လားသူကအောင်လို့လားပြားကြုံမမှန်လာတဲ့လူကြီးနော်အလူများများပေးတဲ့လူကြီးနော်ကုသူများများလုပ်တဲ့လူကြီးအကောင်းဆုံးကျူစာကျင့်ကြံကောင်းကင်ဝင်စားဖွင့်ရဖို့အတွက်ကျူစာကျင့်ကြံတဲ့လူကြီးလူစုလူမိုက်ဒီကိုဘုရားဘုရားကြောင့်မလာတတ်တဲ့လူတွေကိုတလမှာတခါပဲလာတဲ့လူတွေကိုပွေတို့နဲ့မှပေါ်လာတဲ့လူတွေကိုနော်ဘယ်လိုမြင်တယ်လဲအဲ့ဒီလူတွေကိုကြည့်ပြီးမှကိုကိုအေးသူတို့နဲ့ရှင်ပြီးမှကိုကိုဘယ်လိုထင်တယ်လဲဟမ်ဘယ်လိုထင်တယ်လဲဘာကောင်းတာဒါတို့များစုတော့တော့မစုပါဘူးသူများချက်တော့ဗာလဲဘာကောင်းဟုတ်လားကြောက်နေကိုကိုကဘာလဲမှန်တယ်ကိုကိုပါလေအချင်းကြီးနေကိုအောင်လို့လားဟမ်ကြည့်နိုင်လို့လားဘုရားတရားစကားပညာချက်တွေကိုကိုကဒီလေလိုက်နိုင်လို့လားကိုကမကြဘူးတုံးရောက်ဆိုတော့အားမကြဘာဘာသာပဲကြကြမကြလားကြတယ်နော်ငါဘာသာကိုကိုကုံထူးမှရထားတယ်ငါဘာသာကိုယ်เสียထက်ပြတယ်လို့တပါလာကြပေးစင်းထဲမှာပါမယ်ကြာစင်းဒါဆိုနောက်နေ့တစ်ခါပြန်ဖြစ်မယ်ဒုတိယအချိန်ဖြစ်စာဒီပညာရေးဌာနကဒီကျောင်းသားကိုနောက်နေ့ဒုတိယအချိန်ဖြစ်တဲ့ခါမှာဘယ်နှပါလာဖြစ်ခိုင်းမလဲဟိုမနေ့ကတော့တရားရထားတဲ့ပါလာတွေဖြစ်เสียမှာဟုတ်လားအစားအဖြစ်တော့ကျန်းစာဘာပြောလဲဆိုတော့ညာကုတ်အခန်းကြီးနဲ့30ဆင်းမှာဘာပြောလဲပညာချက်တစ်ချက်ပဲချူပေါ့လေကျန်းစာအကုန်လုံးကျင့်နေတယ်လိုက်နေတယ်ဆိုရင်အဲ့ဒီလိုမျိုးပုဂ္ဂိုလ်ရှိတော့မှဘုရားရှင်ကမချီးမွမ်းဘူးဘင်းတော့မဆူဘူးပဲတော်ရဲစကြူစာနောက်ခေါက်မယ်မပြစ်မအောင်နေဒါဆိုတော့ကောင်းကင်ဝင်ခွင့်ရမယ်ပြောသလားပြောဘာပြောလဲပညာချက်တိုင်းကိုချူပေါက်တော်သူတွေနဲ့တန်းသူစီမင်းလို့ပြောတာပေါ့ချမ်းသာเนาะဒါကြောင့်မို့
့တို့ငယ်ချူရခဲ့တယ်ဆိုတာကုချက်ကုဆူတဲ့လူတွေကိုကြည့်ပြီးမှကုဘကိုအထင်ကြီးနေတယ်ကိုကအောင်တယ်လို့ပဲအောင်လို့လားမအောင်ဘူးချမ်းစီနော်ဒါကြောင့်ခဲဒါဆိုရှင်းနိုင်ခွင့်ရှိပြီးပြင်ရတော့ဒီမှာနားရမချင်းနေနော်ပြစ်တက်ကိုအားနာဟုတ်ပြီလားအဲ့တော့ဘောတူလာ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 ဘနေစတော့အလို့ရသလားအလို့ရတယ်လို့ဘယ်နည်းပါလဲခဲအလုံးယူရအပြစ်တရားကြီးအခါကစက်ပြောမယ်တရားတည်းဝိသနာတော်မူသောယေရှုကြီးသူကကလာလို့တကြီးယေရှုကလာပြီးဘာသာရအသက်ပြေသည်ပြန်ပြောမယ်နော်ပြစ်တရားခါကဒီစီပီဘုရားရှင်ဝေဒနာတော်မူသောသူ့ခြေတော်ကမာရုယေရှုခရစ်တော်အဖြစ်ဟောရတဲ့ပီသူရောဒီကြံပိုက်ထဲမှာအရေးကြီးတဲ့စကားလုံးအဓိကနားလည်ထားရမယ့်စကားလုံးခုရှိတယ်အဲ့ဒါကပါလဲအခါဟုတ်ပြီနော်အခါကပါလဲယေရှုတော်သူ့ခြေတော်ဘုရားတိဝေဒနာတော်မူသောသုခြေစရောကဆိုတော့အဲဒီသုခြေစရောဆိုတာကလပ်ကိပေါ့လပ်ကိဆိုတာကလည်းတပတ်တမေတ္တာဂယုဏတနာကျင်တာလို့ဂယုဏမေတ္တာတက်တက်နဲ့ပြေးလိုက်တယ်တပတ်တမေတ္တာနဲ့ပြေးလိုက်တယ်ဘာလဲလက်ဆောင်နော်ဟဲ့ဟုတ်သာဆိုရင်ဒီမှာအပြစ်တရားအခါကတည်ခြင်းဒီစကလုံးနှလုံးကိုကျေတော့ဘာလဲအဲဒါကိုရှင်းရှင်းကျွန်တော်နားလည်ထားဖို့အခုအခါဆိုတာကိုကျွန်တော်ဘယ်လိုနားလည်ထားလဲအခါဆိုတာအဓိပ္ပာယ်အမည်မျိုးမရှိဘူးဒီခုပဲရှိအခါဆိုတာဘာလဲတန်ဖို့တန်ဖို့အခါဆိုတာအဲတန်ဖို့လို့ပြောလေမှန်နေသူတော်ဦးရှင်းအောင်ဘယ်လိုပြောလဲတန်ရတန်တန်ရတန်ကြီးအဲ့လောက်ကိုရှင်းအောင်ပြောမယ်ဆက်ပြောမယ်ဆက်ပြောပါကဲခဲလို့ဒီမှာကုမ္ပဏီဒီမှာအလုပ်လုပ်တဲ့လူတွေအများပဲပေါ့နော်ဟုတ်တယ်မလားဆိုတော့လာကိုနေနေမှာဗာရလာခါရတယ်ကဲဆရာချင်းထားတဲ့ကျွန်တော်တို့အလုပ်ကမလုပ်ပဲနဲ့ခင်ဗျားတို့ရဲ့ကုမ္ပဏီမှာခင်ဗျားတို့ရဲ့တချေးကြီးမှာစီပူသွားဒီမှာဒီကေဂျီခင်ဗျာကျွန်တော်ကလည်းပြေးပါလားဒီကျွန်တော်ကလည်းပြေးပါလားဆိုတော့သူပြေးမလားမဖြစ်ဘူးလုံးမလုံးတာဒါကြောင့်အဖြေကထွက်ပြီးဒါကြောင့်အခဆိုတာလုတ်တဲ့အတွက်ကြောင့်ရတော့အရာလုတ်ထားတဲ့ကြောင့်လုတ်အားကြောင့်နော်လုတ်တဲ့လူကြီးရတော့တန်ရတန်ချင်တယ်အဲ့ဒါကအခလို့ခေါ်ပါတယ်နော်ဒါဆိုအပြစ်တရားဒီချက်ပဲပါပြောလဲအပြစ်တရားဤအခကတည်ခြင်းပဲဒီဆိုတော့အဓိပ္ပာယ်ကဘာလဲတည်ခြင်းဒီတည်ခြင်းဒီဘာလဲတည်ခြင်းကဘယ်လိုသဘောလဲဘယ်လိုသဘောနဲ့ရတယ်လဲအပြစ်လုံးလို့ရတယ်အပြစ်လုံးလို့ရတာပေါ့အပြစ်လုံးလို့ကြုံရတာပေါ့ခံရတာပေါ့မစီမဆိုင်ဖျားကအမြင်ကပ်ပြီးမှသိစမ်းဆိုပြီးလုတာလားလူတွေကိုလေအပြစ်မရှိတဲ့လူတွေကိုဖျားကအမြင်ကပ်ပြီးမှမတရားတေဆိုပြီးတေခိုက်တာလားလူတွေ
ิตยาขาติจินสรอกอะละเตโดตุไดติเตโดลูโลกหลุดาไดติเตตตโดหลุไดติอะผิดละอะผิดลุกๆติละติอะผิดชิลุติละติเตไทลุติละติไทตันลุติละติอะผิดลุกทาลุไอ้ดิอะผิดเยสุจูอะเนเนกูเตยะอะผิดဒါဆိုရင်ဒီကျမ်းစာဒီကျမ်းပိုက်ကခရိယံပြေအတွက်ပဲဒီကျမ်းစာကိုင်တဲ့ခရိယံပြေအတွက်ပဲမှန်သလားဘာသာခြားတဲ့အတွက်မမှန်ဘူးလားဟမ်အားလုံးအတွက်ဟုတ်လားမဟုတ်လားဘယ်လိုပြောနိုင်လဲခရိယံပြေတည်တတ်တာမှမဟုတ်တာဟုတ်လားဝေဘာသာပဲကိုယ်ကိုယ်ဝေတရားပဲကိုယ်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 အားလုံးမတည်တတ်ဘူးလားတည်မှာတည်ချင်တည်ဒါကြောင့်လူတိုင်းဒီအဖြစ်ရှိတယ်ဆိုတာအဖြစ်မပေါ်ဘူးလားပေါ်တယ်အဲ့ဒါဆိုမကျေနပ်သေးဘူး။ဒါဆိုရင်ဆရာကျမမကျေနပ်ဘူးအဲ့ဒါအဲ့ဒီအချက်ကိုတော့ကျွန်တော်မကျေနပ်ဘူး။ဘာဖြစ်လို့လဲဆိုရင်အပြစ်မလုပ်တတ်တဲ့ကလေးလေးနုစုကလေးတတိသားတွေကအစားမတည်ဘူးလား။မတည်ဘူး။ဟာနုစုကလေးဘာမှမတည်ချတဲ့ကလေးလေးကလည်းတည်တယ်။အဲ့ဒါကြောင့်မို့အပြစ်လုပ်လို့တည်တယ်ဆိုတော့မဟုတ်ဘူးချင်တယ်။ဘယ်လိုချင်တာ။ဟမ်ဘယ်လိုချင်တယ်ကလေးလေးတွေဘာမှမလုပ်တတ်တဲ့ကလေးလေးတွေနှုတ်ဆုကလေးတွေတည်တယ်လေလာသားလေးဟမ်ကလေးပေါ့စားလို့မတည်ဘူးလားတည်တယ်ဒါဆိုသူကပြစ်လို့လို့လားလုပ်တော့မလုပ်ဘူးလုပ်တော့မလုပ်ပဲနဲ့တည်တယ်ဆိုတာမတရားဘူးအပြစ်သားဆိုတာပြစ်မရှိတဲ့လူကအပြစ်သားလို့ပြောလို့ရလားအပြစ်မလုပ်တဲ့လူကပြစ်သားလို့ပြောမခုပဲနဲ့တခုလို့ပြောလို့ရမှာမရဘူးဒါဆိုကလေးလေးအပြစ်သားလို့ပြောတာသူ့ကိုယ်တိုင်လုပ်တယ်လားမလုပ်ဘူးလားဟမ်ဟာလဲကဘာဝကျမ်းခန်းကြီး25နစနေနေနစနစတော့မှကြည့်ရဲ့အချင်းမရှိတော့ဘူးဒါကြောင့်မဖတ်တော့ဘူးကိုယ်လည်းကိုယ်ပဲဖတ်နော်ဆိုဒီမှာဇလန်ကဘုသူဇလန်လဲအမွာဂီကူနေယံရဲ့ဇလန်ဖြစ်တယ်ဘုသူဒီလဲအေတော့နဲ့ယာကုပ်ဂီကူနေယံအမွာနေယံဘာဖြစ်နေလဲလဲဒီကျမ်းပိုက်မှာအမေသူတို့နေယံအမေဖြစ်တယ်ဘုသူလဲရေဘက်ကာရဲ့ဘိုက်ထဲမှာဒီညီကူနေယံဘာဖြစ်နေတယ်လဲညာဖြစ်တယ်လို့မပြောဘူးလားဟုတ်တယ်ဖတ်တယ်မှာညာဖြစ်တာတော့ညီမူတယောက်ကစားတာလားအပြိုကစားတာလားညာဖြစ်တယ်ဆိုတာအပြိုကစားတာဟုတ်လားမဟုတ်ဘူးပါလေညာဖြစ်တယ်ဆိုတာတကယ်ညာဖြစ်ညာဖြစ်တယ်ဆိုတာဘာအကြောင်းကြောင့်ညာဖြစ်ကျွန်တော်ညာမဖြစ်ဘူးလားညာဖြစ်တယ်ဆိုတာဘာအကြောင်းကြောင့်ဖြစ်နေတယ်လဲလောဘကြောင့်လည်းမဖြစ်နိုင်ဘူးလားဘယ်ပူရချင်းလေဟုတ်လားလောဘကြောင့်လည်းရမဖြစ်တယ်လားဒါမှမဟုတ်ဒေါသနော်ဒေါသမထင်းနဲ့လို့ဒေါသကြောင့်မောဟကြောင့်လောဘကြောင့်ဒေါသကြောင့်ဒီအကြောင်းတွေကြောင့်ပဲရံဖြစ်ရတာမဟုတ်လားနိုင်ငံအချင်းချင်းရောနော်တယောက်နဲ့တယောက်ရောလင်မယားရောညီခုချင်းရောရံဖြစ်ကြတာဒီအကြောင်းဒီကြောင့်ပြန်ဖြစ်တယ်ဒီအကြောင်းတွေကကျမ်းစာထဲမှာအခောက်ခောက်အခါခါချင်းပေါင်းများစွာဒီလောဘဒေါသမောဟဒါတွေကဘာလဲလဲအပြစ်လို့ခရားကကျင်ညာတတ်မှတ်ထားတယ်နော်ဒါဆိုရင်ဒီဘိုက်ထဲမှာဘိုက်မှာပဲဘိုက်မှာရှိတဲ့ဒီအမွာဒီဒေတာပဲရှိတဲ့ဒီမျိုးကရန်ဖြစ်တယ်လို့ကျမ်းစာကအတိလင်းပေါ်ပြထားတော့ရန်ဖြစ်တယ်ဆိုတာအပြစ်မဟုတ်လားဟုတ်တယ်သူတို့နေအောင်ပူတိုင်ကဘိုက်ထဲမှာအပြစ်မလုပ်နေဘူးလားလုပ်တယ်ဒါကြောင့်တေတာပေါ်ကအရေးကနေလူကြီးကောင်းကြလားကောင်းပါဘူးပြုတ်တယ်နော်ဘာဖြစ်လို့ဒီနေအောင်ကဘိုက်ထဲမှာပဲရှိနေတယ်ဘာဖြစ်လို့ညာဖြစ်တယ်ချင်းတယ်လဲဘာဘယ်လိုဖြစ်နိုင်တယ်လဲစဉ်းစားပါဦးဟမ်ဘလို့ဘလို့အကြောင်းအကြောင်းဖြစ်နေတယ်လေတာဒီခင်တော်လေးအသေးချာနာထောင်းဖခင်တော်လေးအသေးချာနာထောင်းတော့ဘာဖြစ်လို့လဲဆိုရင်ဖယားရှင်ကရန်ဘက်ခါသူတို့နေရာရဲ့အမေ
ဖြစ်သူရမက်ခါဘုရားရှင်ကပါပြောထားတယ်။ဒီဘိုက်ထဲမှာဒီကိုနှစ်ယောက်ရှိတယ်လူမျိုးမျိုးရှိတယ်။အကြီးကောင်ကအငယ်ကောင်ကိုလုပ်ကြည့်ရမယ်။နော်။အငယ်ကောင်ကအငွေခံပြရမယ်။အငယ်ကောင်ကအငွေခံပြရမယ်လို့ပြောပြီးပြီ။ဒါကြောင့်သူတို့ဟီဘရူးဣသရေလမျိုးတွေဟေဘေးအမျိုးတွေရဲ့ဘာလဲ။ယူယာဟောပါခွန်လဲသူတို့ထုံတန်းစင်လာကပါလဲသူတို့စီကန်းကဘယ်လိုရှိတယ်လဲမိသားစုမှာအိမ်ထောင်မှာအကူကြီးဖြစ်သူကတားဦးကမဖြစ်ရတယ်မာကံပေါ့တားဦးကမဖြစ်ရတယ်လဲအမွေခံအမွေခံဖြစ်ရတယ်အောက်ကငေးညီးတယ်အောက်ကညီးတယ်အားလုံးအမွေမရဘူးဒါเนาะဒါကသူတို့ဟေဘေးလူမျိုးတည်းရဲ့စီကန်းဖြစ်တယ်ဒါရောตาอูอะยาติอะเยซีดาปอตรุดดาแมอะกุกะพะยาชิงะบาเปียวละเดตรุเนี่ยอะเมโกบาเปียวละเดอังเงกองกะอะมวยคันพี่ยะเมซื่อรอมีคินผิดตูกะฮาปยัตตนาเวพะยาชิงลุกไลดาฮะดีเนี่ยม้วยลาปิจีไลปยัตตนามะผิดไหนล่ะผิดกูผิดเมซื่อละโวอะเมผิดตูกะสิกุยินရှင်းမှာဖြစ်လာမဲ့အာကိုသူတို့เนี่ยရံဖြစ်ကြမဲ့အကြောင်းအရာကိုစစ်ကူရင်စစ်ကူမြင်တယ်အဲ့ဒီခါမှာသူတို့เนี่ยရံဖြစ်ကြမဲ့ဖြစ်ကိုအခြေအနေကိုစဉ်းစားစစ်ကူရင်တိုင်းစစ်ကူရင်တိုင်းဖိုက်ချက်ကအကောင်းအနေရောက်တော့လဲဖိုက်ချက်ကနေရောက်ကမဖြစ်တယ်လဲတကယ်ပဲမဖြစ်ဘူးလားဖြစ်တယ်အမေဖြစ်သူကသူတို့เนี่ยရဲ့ရှေ့ရေးကိုစဉ်းစားတိုင်းဘာကြမှာတကယ်ဖြစ်တာသူတို့เนี่ยဘာဖြစ်လို့လဲဒါဆိုအဖြေကပါလဲအဖြေထွက်ပြီเนาะဘာဖြစ်လို့စိတ်အာယုံကျိုးလိုက်ပြီမှာဘာလို့လဲအာယုံကျိုးဆက်ထားတာဟုတ်အမေเนี่ยတည်တာကဆိုတော့အမေဘာစဉ်းစားရင်ဒါကလည်းဟောဘိုက်ကတည်တာကလည်းစဉ်းစားအမေကပျော်ရင်ဘိုက်ကတည်တာလည်းပျော်အမေကခြေခွေးဖိုက်ခြေကလည်းခြေအမေကနော်မဟုတ်တာစဉ်းစားရင်ဖိုက်ခြေကပေါက်လဲမဟုတ်တာသတ်လာဘူးလားတင်တဲ့အချင်းပြ24နဲ့တင်တာမတက်ဘူးလားအမေကဖရားအကြောင်းတမာတရားအကြောင်းဖရားကောင်းမြတ်ခြင်းအကြောင်းဝိညာဉ်ရေးမှာပျော်မွေ့နေတဲ့မိခင်ဖြစ်နေသူ့ရဲ့ဖိုက်ခြေကကလေးကရောတမာတရားအထက်မှာမပျော်ဘူးလားဘောဖိုက်ကဒီရနော်တည်တာဘောကဒီရနေဝိညာဉ်ရင်းမှာပြောလာအမေကဘသူ့ကိုမှဘလို့ကြံခံဘလို့ဘောမိုက်လည်းဘလို့ဘာတလဲဘလို့လုံးမလဲဘလို့အမျက်ရအောင်ဘလို့လုံးမလဲတဲ့တစ်ချိန်လုံးပွေစားမှာအဲ့လိုဆိုရင်သူ့ရဲ့ဖိုက်ထဲမှာရှိတဲ့သူလွယ်စားတဲ့ကလေးကရောအဲ့ဒီတိုင်းမဟုတ်လားဘာဖြစ်လဲချင်းနေယူနေတာသူကတင်တန်းတယ်အမေကပုံသွင်းနေတာကိုကြည်လာမွေးလာတော့တကယ်ဖြစ်တယ်။ဒါကြောင့်အရင်တော့ကျွန်တော်ရဲ့ဘူးပေးလေးအဖေမြင့်ပါလေပြောတယ်။အဲ့ဒီခလေးမာလေးဆူလိုက်တာအရင်တော့သူ့အမေအတိုင်းပဲတဲ့။ဘာဖြစ်လို့လဲ။သူ့အမေကပုံသွင်းထားလာ။ဆိုတော့ဒါကြောင့်ကဲလူကာခန်းချစ်တဲ့အပိုင်လေးလေးစီလေလူကခန်းချစ်တဲ့အပိုင်ကြီးလေးစီလေးချက်မှလည်းနောက်ထပ်တမတိချက်မှနော်တာလီကအခုအထူးဆန်းတခုထွက်လာအမှန်အမှန်ပြဘဒုဇလန်နဲ့ဒီခေါတော့ဘဒုဇလန်နဲ့ဆိုတဲ့ခါမှာမေတော်မာရီရဲ့ဒီဇလန်နဲ့မှာဘဒုဒီလဲဇက်ကောင်ကမေတော်မာရီပါတယ်ပြီးရင်အီလစ်စဘက်ကဘဒုရဲ့မိခင်နဲ့ဒီအမေနဲ့ယောဟန်ဒီချစ်စရာယောဟန်ရဲ့မိခင်ဖြစ်တဲ့နော်မာရိပါတယ်ပြီးရင်ဒီဇာလန်မှာယောဟန်ပါတယ်ဒီ၃ယောက်ရဲ့ဇာလန်ဖြစ်တယ်ဆိုတော့မာရိဣဒစ်ဘက်ကယောဟန်ရဲ့အမေဣဒစ်ဘက်ကမေတော်မာရိရဲ့ဝန်ကွဲအမဖြစ်တယ်ဟုတ်နော်အခုသူ့ရဲ့ညီမကသူ့အမစီကိုအလေးလာဟုတ်လားလာတော့ခေါ်လိုက်တာပေါ့နော်အမခေါ်လိုက်တာ
ဘယ်လိုခေါ်တယ်လဲတော့ဘယ်လိုခေါ်တယ်လို့ပြောတာဆိုတော့အမလိုပဲခေါ်တယ်လားဘယ်ပဲလိုပဲခေါ်တယ်လားဘယ်လိုခေါ်တယ်လို့ပြောခေါ်တယ်အဲ့ခါမှာဘာဖြစ်လဲမာရီရဲ့ခေါ်တာကြားလိုက်တဲ့ခါမှာမာရီခေါ်လိုက်တဲ့ခါမှာနစ်ချင်းစီအယောင်ကအဲ့ဒီခါမှာအီလစ်ဘယ်ရဲ့ပိုက်တယ်မှာ6လတာဖြစ်တယ်နော်6လတာအယွေခွက်တိဖြစ်တယ်နော်ခွက်တိလေးအဖြစ်လို့ဆိုတော့မေတ္တာမာရီမှာယေရှုခရစ်တော်တည်တည်ဇာအခြင်းဖြစ်တယ်နော်ကောင်းကင်မှာရဲ့ပြောဆိုချက်အရာပေါ့နော်ဒါဆိုဟုတ်ပြီ6လတာကလေးလေးယောဟန်ကသူ့အမေပိုက်ချက်မှာပါလို့တယ်လို့ပြောတယ်ဒီချက်ပိုက်ရကခုံတယ်လို့မပြောဘူးလားမာရီခေါ်လိုက်တဲ့အချိန်မှာမာရီကသူ့အမဖြစ်တဲ့ယေရှုကိုခေါ်လိုက်တော့ယေရှုရဲ့ဘိုက်ထေကကလေးယောဟန်ကခုံတယ်ကခုံတယ်လို့ပြောတယ်ဘာဖြစ်လို့စားလို့ကခုံကြလားဘာပြောလဲအရှက်မဲ့မှာတိကျပြောထားတာဘာလဲဝမ်းမြောက်လွန်းလို့တယ်နော်ဝမ်းတာလွန်းလို့ဝမ်းမြောက်လွန်းလို့ကခုံတယ်လို့ဝိညာဉ်တော်ဘုရားခေါ်ပြတာဟမ်ဟာဘာဖြစ်လို့ဝမ်းမြောက်တာလဲဘာကြောင့်ကြောင့်ဝမ်းမြောက်တာလဲယောဟန်ကဝိုက်ထက်ကလေးတော့ချက်လာတာပဲရှိတာဝမ်းမြောက်တတ်တယ်နော်ဘာကြောင့်ဝမ်းမြောက်တာလဲအဲ့ဒီချက်ပိုက်ထဲမှာအတိအကျခေါ်ပြထားတာဘာလဲမာရီခေါ်လို့မာရီလာတဲ့အတန်ကြားရလို့ဝမ်းမြောက်ကလေးကဘယ်လိုကြားလဲဘာကြားကလေးကဘယ်လိုကြားလဲဘယ်လိုကြားလဲရှင်တယ်လဲသူ့အမေကြောက်လားသူ့ညီမခေါ်တဲ့အတန်ကိုသူ့အမေကယောဟန်အမေကမကြောက်လားကြားတော့အချားအယုံကဝေဝရောက်သွားလဲယောဟန်စီကိုရောက်သွားတယ်ယောဟန်လည်းကြားလိုက်ရောအချားယုံကယောဟန်ကပြိုလို့ဝမ်းမြောက်လို့ကဖုန်လေးဆိုဘသူဝမ်းမြောက်လို့လဲမိခင်ကသူ့ရဲ့ညီမလာတဲ့အတန်ကြားရလို့ပြောတာဝမ်းမြောက်ဝမ်းတာလို့လို့ဘာကျေကကလေးကလည်းဝမ်းမြောက်တယ်။ဒါကြောင့်မိခင်လောင်းလေနော်အခုဆက်ပြီးမှကလေးမွေးမယ်မိရှင်မလေးရောတတိထားတိထားဖို့ကဘာလဲဒါဒေါ်လာတန်းမကဘူးနော်တန်းတယ်နော်ဒီပြောလားဒီပြောလားအခုဘာလဲမိခင်ဒီဘယ်လိုကလေးမျိုးမွေးကျင်တယ်ဘယ်လိုကလေးမျိုးမွေးကျင်တယ်ဟမ်အဖြေကပါလဲမိဘကိုဝမ်းနေကြွယ်မြည်ကြစေတဲ့ကလေးမျိုးမွေးကျင်တယ်လားလာမို့တဲ့ကဲ့တန်ဖူးရှိတဲ့နော်ကောင်းကြီးတဲ့ပြည်စုံတဲ့ကလေးမျိုးမွေးကျင်တယ်လားလိမ်မာတယ်တော်တယ်နော်ဖယားကိုချစ်တယ်နော်အစွမ်းတတ်တဲ့ပြည်စုံတဲ့ကလေးမမွေးချင်ဘူးလားမွေးချင်တယ်ဆိုလို့ပါလို့ရမယ်အမေပါလို့ရတယ်အမေကဟမ်ဘုရားဖယားကိုကြောက်ရွံ့ယူတည်တရားဖယားဝတ်ထဲမှာပြို့ဝိတ်တစ်ချိန်လုံးနေ့တိုင်းသာရပြန်နှုတ်ပတ်တော်အနေညာမပြတ်စင်ချင်အောင်မေတော်သူဒီမင်္ဂလာရှိဆိုတော့ဘယ်ဒီခါမှာခမည်းရဲ့ဘိုက်ထဲကကလေးကလည်းမင်္ဂလာရှိမှာဖြစ်ခမည်းကအမြဲတမ်းကောင်းတာတွေးပါအမြဲတမ်းသူများကိုအားနည်းချက်ပဲမကြည့်နဲ့သူများကိုအပြစ်ပဲမမြင်နဲ့ဒါဆိုခမည်းဘိုက်ထဲကကလေးကလည်းအပြစ်မြင်တတ်တယ်ဟင်းမကောင်းတာပဲစဉ်းစားတတ်တယ်ဘာရောလူကြီးအားလုံးပေါ့ positive အကောင်းမြင်နဲ့အပြုတ်တဘောနဲ့မြင်တာပြီနော်ဖယားကိုချီကြောက်ပြီးယုံကြည်ခြင်းအရာဝိညာဉ်ရေးမှာပျော်မွေ့ပြီးဖယားကိုချီကြောက်ယူတည်ကုစားတမာတတိရှိဆိုရင်ခမည်းရဲ့ဘိုက်ချက်ကကလေးကလည်းတာကူမရှိလားရှိတယ်ပေးချာဒါကြောင့်ဒါအလကားဖြစ်တာယောဟန်ရဲ့အကျောင်းကိုကြည့်အပိုင်ငယ်15 16မှာကြည့်နော်အပိုင်ငယ်နော်အခန်းကြီး1မှာပဲအပိုင်ငယ်15 16ကိုကြည့်လိုက်ရင်ဘာပြောတယ်လဲနစ်ချင်းစရာယောဟန်ကလည်း white team မှာရှိနေတဲ့အချိန်ကနေစပြီးမှတည်တားဘဝကနေစပြီးမှဘာတယ်လဲဝိညာဉ်တော်နဲ့ပြီးွားတယ်ဝိညာဉ်တော်နဲ့ပြီးွားပြီးသားဖြစ်နေတယ်ဟာခလေးကဘယ်တော့အစစတင်လို့လဲ
ဘယ်လိုကဟမ်ဘယ်တော့ကဘယ်လိုဖြစ်ပြီးမှဘုရင်တော်နဲ့ပြီးွားတာလဲအဖေကခဏပြောပြီလေအဖေကပါလေအဖေကအခန်းကြီးအပိုင်ငယ်6ထဲမှာအဖေကပါလေမိဘနှစ်ပါးဒီဒီလီမယားနှစ်ယောက်ဒီဘီလစ်ဘက်နဲ့ဇာခရီဒီပါလေလေယောဟန်ရဲ့မိဘနှစ်ပါးဒီပါဖြစ်တယ်လေဖယားဝုဒ်နိုင်ဝိဒီယိုလေသမာတိရှိကြတော့လီမယားနှစ်ယောက်ဖြစ်တယ်ဖယားကိုချစ်တယ်နော်ဖယားပေါ်မှာတစ္ဆာရှိတယ်ယုံကြည်ခြင်းကြီးမားတယ်ဖယားကိုချစ်တယ်စက်ကတဲ့ယုံကြည်ခြင်းကြီးမားတော့မိဘနှစ်ပါးဖြစ်နေတော့ပါဆန်းတယ်ပိုက်သေးကကလေးရောမပြီးပါဘူးလားရှင်းစမ်းတကြောင်းနော်ဒါရောက်ကျွန်တော်လူမျိုးကြီးနော်သူဖြစ်ကျွန်တော်မိသားစုဒါလို့ဒီနေ့မှာပြောလို့ပေးစားကြီးပဲဖြစ်နေတယ်လေကျွန်တော်လူမျိုးကြီးချင်မှာဘာဖြစ်လို့လူမတ်ကြီးပဲဖြစ်နေတယ်လေဆိုတဲ့ခါမှာနော်ဒီအကြောင်းဒီအကြောင်းပြောရင်တတိယလေဟိုးပုံပုံမျိုးမှာတန်တန်ကြီးကြီးမှာနော်ဘုံမျိုးဒီကြောင့်တည်းလေနေ့လေနော်ခုနိုင်ကနေ7ခွဲတိတည်ပြင်းညလေတနအိကနေပြန်ပြီတင်ကြီးချင်းတယောက်ဆရာတယောက်ပြန်တည်ပြန်ချင်းကြရအဲ့လိုဖြစ်တဲ့ခါမှာမနေ့ပိုင်းဒါတည်နေလေချင်းမိခင်အသက်ခုနှစ်ဆယ်အရွယ်မိခင်တယောက်ထပ်ပြီးမှကျွန်တော်တည်နေလေပြောနေလေချင်းဆရာခဏနေဦးခဏရထားကျမတခုပြောချင်တယ်ထားပြမှာနော်ပါဆိုရင်ဒီမနေ့အချိန်ပေးပြီးပြီးလိုက်ကျမမှာတာသမီ9ယောက်ရှိတယ်9ယောက်ရှိတယ်တာသမီ9ယောက်မွေးခဲ့တာတာ4ယောက်သမီ2ယောက်တာ3ယောက်ကတွားကြပြီဘေးချူပြီးရက်တောက်ပြီးတွားကြပြီးမရှိတော့တေးဘူးတေးကုန်ပြီကိုတယောက်ချတယ်တာတယောက်အငင်းစုတယောက်ချတယ်အဲ့ဒါလည်းဘေးချင်းဖြစ်မလဲမသိဘူးတဲ့အချိန်နဲ့မပေါင်းတော့ဘူးနော်ဆရာဘိန်းစားယတမဖြစ်နေလေးယောက်ဆိုတော့အဲ့ဒါနဲ့တမီးကလည်းတယောက်ပဲရှိတယ်တမီးကလည်းအကူလို့မရဘူးယွာလေးတင်းမှရှိဘူးနော်ဒါကြောင့်ငါလေးအရင်တော့ငါတာတမီးကြီးကမနေ့မိုးလင်းတဲ့အချိန်ပါလေတာသမီးတို့ကျင်ဆဲတာကျင်မောင်းတာဆဲတာနော်ဒီတင်ခန်းစားငါတို့ပါဖြစ်လို့ဆိုးဆိုးမတင်ပေးတာလေအာအဲ့ဒီချိန်မှာအာကျွန်တော်ကစတဲ့အကြောင်းတော့မရောက်သေးဘူးနော်ဆိုလိုချင်တာပါလေသူကမပြောသေးတယ်ဆိုတော့စေကျော်တက်တာဖြစ်ချင်တယ်လေအစားနဲ့ပြန်စချင်တယ်လေနော်သခါလေဒီ respect ကတူဖယားကိုချစ်ကြောက်ယူတည်ကိုးစားတဲ့အမျိုးသမီးတယောက်အနေနဲ့အစားနဲ့ပြန်စားတယ်ပြန်စချင်တယ်ဒါပဲဖြစ်နေတော့နော်အခုအခွင့်အရေးရှိသေးဘူးလားဒီမှာရှိတဲ့မိခင်တော်တွေနော်အခွင့်အရေးရှိတယ်ခင်ဗျာနော်အဲဒါမို့နော်ကျတော့အပြစ်ကလည်းသူနည်းဘူးဘယ်မလားခုနပြောပြီလေအပြစ်ယောဂါကအပြစ်ဗီဇာကအပြစ်တာဗီဇာကမစင်တယ်လားအေးဝါကလည်းမစင်တယ်လားစင်တယ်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 လားအားလုံးကိုစအားလုံးစင်ပူတယ်ဟုတ်ပြီနော်အဲကြောင့်တည်တည်တာရောမတည်ဘူးလားမတည်တာဘူးလားတည်တည်တာနေလာတာနေတည်ဘူးလားတည်တယ်တနေ့နေ့နဲ့၃နှစ်၄နှစ်၅နှစ်၁၀နှစ်မတည်ဘူးလားတည်ပါပြီလို့ဒီတားလေတည်ပါပြလို့တည်တည်တားလေပြလို့ပြီမိရှင်ကတို့တော့တည်တည်တားလေလက်တွေ့မလို့ကခင်ဗျားကအပြစ်မလို့တဲ့လူကအရန်မတရားဆွဆွဲပြအပြစ်တားလို့ဆွဆွဲဖို့လို့လို့ဆွဆွဲဟုတ်ပြီနော်ဒီယောဂါကနော်ဒီတားလေအားလုံးလူတိုင်းရှိတယ်ဟုတ်ပြီအပြစ်ရခါကပါလေတည်ခြင်းတည်ခြင်းဆိုတာအခါထိုက်တာလို့ရတယ်အခဖြစ်တယ်အပြစ်လုတ်ထားလို့တည်ရမှာဖြစ်တယ်ဟုတ်ပြီနော်ဆက်စင်းဒီသိန်းပေါင်းကတော့မင်းနဲ့ခံရနော်မင်းနဲ့ခံရအခုကဒီမှာရင့်ကျက်တဲ့ယုံကြည်သူတွေဘုရားသားတွေတွေရပူတာဘုရားဆုကျေးဇူးကိုရပူတာတွေအားလုံးမဟုတ်တော့အများပိုင်း
ขี้เมลุอยู่ซะเนาะอารมณ์แหละพอกินมาเอาพวกก็ขี้กองขี้เมบ่ถ้าเป็นแม่หาเรายะทับยาดีดิขันษาก็ดิขันษาซุยนี่เมซุเนี่ยพะน้องอ่ะลาเสียไม่รู้หรอกไม่เชื่อบาติรู้แหละตัวยายะฉายะทับยาพยาตาตะมีอยู่ที่ดูผิดไปมั้ยตูมะหูวยมาในคราวอถอกกูผิดเสียဟုတ်ပြီနော်ဒီခါကျတော့เนาะအများကြီးဝင်မဆရာကြီးခိုင်းယူဆရာကြီးရှိအားလုံးကောင်းကြီးဆက်စားဖို့เนาะဒါရအောင်ဒီနေ့ချင်းတွေကိုလည်းခေါ်လာပါခေါ်လာတဲ့အတွက်ခင်ဗျားတို့စုပေးမှပြရအောင်ကြီးပြောပါเนาะကျေးဇူးရှင်ပါဗျာနာမတော်ဘုန်းကြီးပါစေကောင်းကင်ဘုံမှာဖတ်ပြလူတော်ပြည့်စုံအားရခြင်းနဲ့ဒီနေ့တို့ဒီအင်းမအောင်မှာကနေညာနှုတ်ပတ်တရားကိုခံယူရတဲ့တာမင်းရောက်စီအရောက်စီရဲ့အင်းထောင်းမိသားစုတိုင်းမှာအရောက်စီအတက်တာမှာနှလုံးသားဒီဒီမှာဖခင်အားရခြင်းနဲ့ဖခင်အလိုတော်ပြည့်စုံဖို့အတွက်ဖခင်ကောင်းချီးပေးပါကနေညာခံယူရတဲ့နှုတ်ပတ်တရားအတွက်လည်းကျေးဇူးတင်တယ်လို့ဆက်လက်ပြီးနဲ့ပညာလည်းပဲဒီချိန်မှာမင်းပညာလည်းပဲခုနိုင်ကနေစပြီးမှသာဓုမြတ်နုပတ်တရားကိုခံယူသွားတဲ့ခါမှာအကောင်းဆုံးဉာဏ်ဆင်းခြင်းနှလုံးသွင်းခံယူနားလေသဘောပေါက်ပြီးတက်ဝင်ယုံကြည်နှလုံးသွင်းပြပါဘုရားခံစားစေတဲ့ကောင်းချီးမင်္ဂလာများကိုခံစားလို့အရောက်တိုင်းဖြစ်ဖို့မိမိတယောက်တည်းခံစားယူနဲ့မပြီးပဲနဲ့မခံစားရသေးတဲ့မိမိရဲ့မိသားစုအတိုင်းဝဲဆွေမျိုးတငယ်ချင်းပေါဝင်ခြင်းလို့ဒီကိုလည်းပဲဖာပြားရဲ့ကောင်းမြတ်ခြင်းကိုတည်ငောင်းကိုလက်စင်ခံတော့တာမြေရောက်စဖြစ်ဖို့အတွက်လည်းတန်ရှိတော်ဝင်တော်ဖျားသူကောင်းချီးပေးပါဒီအသေးတော်ထဲမှာကုဆောင်နေတဲ့ operation ဖျားရဲ့မူရဆောင်ဖာပြားရဲ့တန်းကျွန်းတမိကျွန်းဒီအရောက်စီပေါ်မှာအကောင်းဆုံးဆက်ပြီးတမန်တော်ထဲမှာတိုက်ကျွေးနေကိုကုဆောင်နေကိုဖာပြားလမ်းပြကောင်းချီးပေးပါကျောင်းကျေးဇူးတော်ရှင်ယေရှုဖျားအမှန်ကိုဆက်ကအနန္တဆုတောင်းကြပါဖာပြားအာမင်